င်းသားဟောင်းများစုပေါင်းပြီးဒုတိယကြိမ်မြောက်ပြည်သူ့ဝင်နဲ့လုပ်ငန်းကော်မတီဖွဲ့ဝင်များပြန်လည်ရွေးချယ်ပွဲအခမ်းအနားကို2012ခုနှစ်ဩဂတ်လ19ရက်နေ့နေ့လယ်17နာရီကရန်ကုန်မြို့တော်ဝင်နေ့စီခန်းမှာကျင်းပပြုလုပ်ခဲ့ပါတယ်ဒုတိယကြိမ်ပြန်လည်ပြည့်စုံခြင်းနဲ့လုပ်ငန်းကော်မတီအဖြစ်ဖွဲ့စည်းရေးခန်းနာကိုဖွင့်လှစ်ကြောင်းကြေညာအပ်ပါတယ်ခင်ဗျာ။အဲဒီခန်းနာကိုနိုင်ငံရေးကျင်းသားဟောင်းတွေဆုံဆုံညီညီတက်ရောက်ခဲ့ပြီးဥတင်ဦး၊ဦးဝင်းတင်၊ဦးတာပန်စတဲ့ဝိုင်းရင်နိုင်ငံရေးသမားဟောင်းကြီးတွေနဲ့နိုင်ငံရေးကျင်းသားဟောင်းအယောက်400ကျော်တက်ရောက်ခဲ့ကြပါတယ်။ကျွန်တော်တို့နိုင်ငံရေးကျင်းသားဟောင်းတွေဆုံကြပါတယ်။အဲဒီမှာကျွန်တော်တို့ဘာတစ်ခုဒီအတွဲကောင်ဝင်လာလဲဆိုတော့ငကိုလေးကလေဒီကိစ္စကတော့မလို့မဖြစ်တော့မယ့်ကိစ္စပါနိုင်ငံရေးကျင်းသားအားလုံးချင်းချင်းမရှိလွံ့မြောက်ရေးစစ်ခင်ချာကံမေးအားလုံးလောက်ရမယ်ဆိုပြီးတော့ကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့တွေ့ကြတယ်ဆုံရတယ်မြမလူမျိုးစီကောင်းဆောင်ဒေါ်ဆန်းစုကြည်နဲ့လည်းကျွန်တော်တို့အပြန်အလှန်တွေ့ဆုံတယ်ကြည်တန်းကြတယ်အဲ့ဒီပုံမှာမြမလူမျိုးစီကောင်းဆောင်ဒေါ်ဆန်းစုကြည်ကိုယ်တိုင်လက်မှတ်ထိုးပြီးတော့သမ္မတရေးဦးသိန်းစိန်ထံကိုကျွန်တော်တို့တင်ပြတောင်းဆိုဟုတ်ပြီနော်တိုက်တွန်းတဲ့လှုပ်ရှားမှုတစ်ခုကိုကျွန်တော်တို့လက်မှတ်ပေါင်းတင်းချုံအတော့အသေးသေးနေပြီးတော့လက်မှတ်ပေါင်းတင်းချုံနဲ့ကျွန်တော်တို့ကတင်ပြပြီးတော့အဲ့ဒီလှုပ်ရှားမှုလေးကိုကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်2012ခုနှစ်ဒီဇင်ဘာလ1ရက်နေ့မှာနိုင်ငံရေးကျင်းသားဟောင်းမြောက်ဖွဲ့ကိုရည်ရွယ်ချက်၄ခုကော်မတီဝင်20ဦးနဲ့ဖွဲ့စည်းခဲ့ပြီးစီလုံးရေးလုပ်ငန်းပေါ်ဆောင်ရေးပြန်ကြားရေးနဲ့တင်ဗန်နာရေးစတဲ့ကော်မတီ၄ခုနဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရည်ရွယ်ချက်၄ခုကိုဆောင်ရွက်နိုင်ဖို့ကောင်းထက်ပေါ်နိုင်ဖို့အတွက်ကိုကျွန်တော်တို့ကော်မတီဝင်20နဲ့ဖွဲ့စည်းပါတယ်အဲကော်မတီဝင်20ရဲ့အနေမှာကျွန်တော်တို့လုပ်ငန်းဆောင်ရွက်ဖို့ကော်မတီ၄ခုဖွဲ့စည်းပါတယ်ကော်မတီ၄ခုကတော့ဒီဘက်တည်းစီယိုရေးကော်မတီ၊နံပါတ်၄လုံမဖော်ဆောင်ရေးကော်မတီ၊နံပါတ်၃ပြန်ကြားရေးနဲ့ကြရင်ကော်မတီ၊နံပါတ်၄ဘဏ္ဍာရေးကော်မတီတို့ဖြစ်ပါတယ်။အခုတခါကျွန်တော်တို့ဒီလိုစတဲ့ဖွဲ့စည်းတော့တော့ကော်မတီဝင်20နဲ့ဖွဲ့စည်းခဲ့ပြီမယ်လည်းပဲဖွဲ့စည်းပြီးတော့ကျွန်တော်တို့တလားကြော်ကြော်ကျွန်တော်တို့ကော်မတီဝင်20နဲ့ပူးပေါင်းနိုင်ခဲ့ပါတယ်။ကြံဆိုင်ရဆိုင်ရအဖွဲ့စည်းတွေအသီးသီးတွေပေါ်လာပါတယ်။ဆိုင်ရဆိုင်ရဖွဲ့စည်းတွေကကျွန်တော်တို့ကော်မတီဝင်20ရဲ့နေပြီးတော့မှအသီးသီးပါဝင်ပတ်သက်သွားကြပါတယ်လုပ်ငန်းတာဝန်ခေါ်သွားကြပါတယ်သူတို့တွေကလည်းပဲကျွန်တော်တို့ကော်မတီဝင်ကထပ်ပြီးတော့သူတို့ရဲ့တက်ဆိုင်တဲ့လုပ်ငန်းတွေတာဝန်တွေအလုပ်တွေလုပ်နေကြပါတယ်ဒီလိုဆောင်ရွက်တဲ့ကိစ္စတွေလည်းပဲတော့လာမဲ့ကော်မတီတွေကိုကျွန်တော်ဆက်ဆက်ပြီးတော့လှုပ်ပြောင်းလို့ရဖြစ်ကြောင်းနဲ့ကျွန်တော်လုပ်ငန်းအစီအစဉ်ကိုကျွန်တော်တင်ပြပါမယ်နော်အခုခါမှာတော့နိုင်ငံရေးကျင်းသားဟောင်းမြောက်ဖွဲ့မှတာဝန်ယူဆောင်ရွက်နေတဲ့အလုံးမှုဆောင်ဖွဲ့ဝင်20ဦးလုံးနှုတ်ထွက်သွားပြီးနိုင်ငံရေးကျင်းသားဟောင်းတွေကဝိုင်းဝန်းအဆိုပြုတဲ့အဖွဲ့ဝင်တေ42ဦးနဲ့အစ်စ်ပြန်လည်ဖွဲ့စည်းလိုက်ပါတယ်။ဟိုအမြဲတမ်းကြီးတာဝန်ယူတာတော့မဟုတ်ပါဘူး။အဲ့တော့တို့ရဲ့ကုလားစီရင်ရပါမယ်။အချိန်တခုကြာရင်ဒီကောင်တွေတွေကိုနှုတ်ထွက်ပြီးတော့အစ်စ်ပြန်ဖွဲ့စည်းမယ်။ထပ်ဝင်ရောက်လုပ်ကြတဲ့လူတွေကိုနေရာဖယ်ပေးဖို့စီစဉ်ရှိပါလေ။ခုနကဦးမြင့်အောင်ကြီးညာသွားတဲ့လူတွေအားလုံးကိုပဲကျွန်တော်တို့ဟုတ်ကဲ့ဘုရားဘုဆက်လက်လုံဆောင်ဖို့အတွက်ကျွန်တော်တို့အချိန်ချင်းဖိတ်ခေါ်ပြီးတော့အချိန်ချင်းဆွေးနွေးပါတယ်သူတို့လူတိုင်းလည်းတွေ့ပြီးပြောပါတယ်သူလည်းဖုန်းနဲ့ဟိုအကြောင်းရပါတယ်အားလုံးရဲ့သဘောတူညီချက်အရဟိုတရက်17လ2017မှာဖွဲ့ထားတဲ့နိုင်ငံရေးကျင်းသားအောင်များအဖွဲ့ရဲ့လုပ်ငန်းကော်မတီဝင်20ဦးလုံးကတုံ့ပြန်ကြောင်းအားလုံးကိုသာကျွန်တော်ဒီအနေနဲ့အတိအကျပြောကြားပါတယ်ခင်ဗျာကိုကြီးကျော်စုပြပါတယ်ဘုရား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 တချို့ကကျမကြီးရတော့အားနဲ့ပါကြာကျွန်တော်မှလည်းအခက်အခဲတွေညောင်းရတာပဲရှိပါတယ်နော်ဒါပေမဲ့ကျွန်တော်ကဘာစီစဉ်လုပ်ထားလဲဆိုတော့ဒါတော့ဘဘဝင်းတင်ရဲ့ကျေးဇူးပါဘဘဝင်းတင်ရဲ့ foundation ကနှစ်လတခါဒီကျွန်တော်ကျပါအဲ့ဒီမှာကျွန်တော်တို့နိုင်ငံအဖွဲ့အစည်းပြီးတော့ဖြစ်တဲ့ဖြစ်တတ်တဲ့အမှန်တကယ်သူ့ရဲ့စီးပွားရေးဘဝတွေအမှန်တကယ်သူ့ရဲ့ကျမကြီးဘဝတွေအလုံးစုံမှထက်ထဲနေတဲ့သူတွေကိုကျွန်တော်ကဘုရားကိုမျိုးမြင့်ပြောလို့ပေါ့နော်ကျွန်တော်တို့ရှိကိုတပင်းရောက်လာတာနဲ့ကျွန်တော်တို့ချက်ချင်းသွားပြီးတော့အာဒီဒီဆောင်ရွက်တာရှိပါတယ်ရှင်သာကျန်ခဲ့တဲ့ဒီပြည့်ပေါ်မြောက်မြောက်တဲ့ဒီပြည့်ပေါ်တိစိုးပြောမြောက်တော့ရင်တော့ရဲ့ဒီကောင်းမှုတွေပေါ်ကြည်ကြည်ပြန့်ပြန့်ထောက်ခံနိုင်တဲ့နှစ်သိမ့်အပင်းနိုင်တဲ့ဝင်ခွင့်
နိုင်တဲ့အစီအစဉ်မျိုးဆက်လက်ဆောင်ရွက်သွားဖို့ရတိုက်တွန်းချင်ပါတယ်။အချင်းနောင်တွေကပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးကျင်းသားတွေရဲ့လူမှုရေး၊စာဝင့်နေရေးနဲ့ပညာရေးတို့အတွက်လိုအပ်တဲ့ကူညီထောက်ပံ့မှုတွေကိုအဖွဲ့အစည်းနဲ့တက်နိုင်သလောက်ဆောင်ရွက်သွားမှာဖြစ်ပြီးဟန်တာဝရီကူးဝင်းတင်ဖောင်ဒေးရှင်းနဲ့လည်းချိတ်ဆက်လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။